ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ဒီမရဲ့ချစ်သူကောင်မလေးကို PDF ဖိုင်နဲ့တကွာအလင်းပြလိုက်ပြီးဖြစ်တဲ့မင်းသာချော်ဟင်းဝင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်။နုပညာလမ်းကြောင်းပေါ်မှာရှောက်လန်းနေတဲ့မင်းသာချော်ဟင်းဝင်ရဲ့ကတော့ပရိသတ်တွေရဲ့အပိမှုကိုအခိုင်အမာရရှိထားသူဖြစ်ပါတယ်။ဟင်းဝင်ရဲ့ကတော့မြန်မာဇလန်းတွေမှာဆိုရင်ဟာတာပိုင်ကိုလည်းပိုင်နိုင်သလိုဒရမာတွေကိုပိုင်နိုင်စွာပြောဆောင်တတ်သူလည်းဖြစ်ပါတယ်နော်။ဟေဝရန်ကဖေဖော်ဝါရီလတည်းကနေပြည်သူတွေကိုအလှူတွေလုပ်ရင်းနဲ့ရက်တိလာခဲ့တာပဲဖြစ်ပါတယ်။ဒီနေ့မှာတော့မင်းသားဟေဝရန်ကသူ့ရဲ့ချစ်သူကိုတော်တော်လေးနဲ့အလင်းပြလာခဲ့ပါပြီ။ချစ်သူနှစ်ဦးတွေ့ရိုက်ထားတဲ့ဗီဒီယိုတွေအောက်မှာတော့ကွန်မန့်တွေနဲ့စီကားနေတာပေါ့နော်။တချို့ပရိသတ်တွေကတော့တကယ်ပဲချစ်သူလားဆိုတဲ့မေးခွန်းတချို့ကိုမင်းသားဟေဝရန်ကဘာသာသားနဲ့မှပြန်မဖြေပဲအသေးပုံလေးနဲ့သာပြန်လည်ဖြေချပေးခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးလည်းဟေဝရန်ရဲ့ချစ်သူလေးပါတဲ့တော်တော်ဗီဒီယိုလေးကိုကြည့်ပြီးလိုက်ပတ်မှုရှိရလားဆိုတာရေးပြီးတော့ကြပါဦးနော်။